ရှေ့တင်ကနာမှာရှေ့တင်ကနာမှာဒီကောင်းနေပြီးသွားပြီနော်အခုဘယ်အကြောင်းပြောမှလဲဆိုတော့ for loop အကြောင်းပြောနော် for loop အကြောင်းမပြောခင်မှာဘာသိထားမလဲဆိုတော့ array အကြောင်းသိထားမယ်ဘာဖြစ်လို့လဲဆိုတော့ for loop ဆိုတာကကျတော့အထဲမှာရှိနေတဲ့တန်ဖိုးတွေကိုသူပင်ပတ်ပြီးတော့ဆွဲထုတ်တာတွေဘာလို့ဒီလိုမျိုးတွေလောက်တာပေါ့နော်အဲ့ဒီသဘောတရားနဲ့လည်းတူတယ်အဲ့တော့အခုလို့ဆိုတော့ for loop အကြောင်းပဲအရင်တော့မယ်ပြီးတော့မှဒီ array အကြောင်းတော့မှာပေါ့နော်အဲ့ for loop ကကျတော့ဘာနဲ့တူလဲဆိုတော့ခုနကသင်ခဲ့တဲ့ while loop နဲ့တူတယ်နော် while loop လိုပဲတူတယ်ဘာလို့မလဲ looping back ဒါပေမဲ့ while loop ကကျတော့သူ့ကိုမစခင်မှာအပေါ်မှာ initial တန်ဖိုးတစ်ခုကို initial လုပ်ခဲ့ပေါ့အပေါ်မှာဆိုဒီမှာကြည့်နော်ပြန်ကြည့်အောင် while loop ပေါ့နော်အဲ့ while ဒီ while loop ကိုဒီ while loop အလုံးလုပ်ခင်မှာသူ့အပေါ်မှာတန်ဖိုးတစ်ခုအစလုပ်ခဲ့ရအဲ့ဒီတန်ဖိုးမှာမူတည်ပြီးတော့သူက looping back သွားတယ်နော်for loop လည်းအဲ့ဒီတိုင်းပဲဒါပေမဲ့သူက for loop ကကျတော့သူ့လိုမျိုးပုံမှန်တီးတိုင် initialize လုပ်ပေးစရာမလိုသူ့ရဲ့ syntax အထဲထဲမှာကဒီ initialize လုပ်တယ်ဆိုတော့တန်ဖိုးရှိပြီးသားနော်အဲ့ကြည့်အောင်တစ်ချက်ဆိုတော့ for နဲ့ပတ်သက်ပြီးတော့ဒီ looping back တာသုံးပြီးရှိရယ် for loop ရှိရယ် for each loop ရှိရယ် for I loop ရှိရယ်နော်ဒါတော့အလွယ်သုံးတဲ့နည်းပြောပြမယ်ဆရာအခုလောဆယ်မင်းတို့ကအခုကဘာမှမသိသေးဘူးဆိုတော့ဆရာကတစ်လုံးချင်းစီအရင်ပြောမယ်နော်နောက်ကျရင်တော့အလွယ်သုံးတဲ့နည်းတွေပြောပြမယ်အဲ့ for loop အကြောင်းရင်တော့မယ်နော် for loop ကသုံးလို့ရှိရ Java မှာနော်general programming language ကျွန်တော်သူ့သက်ဆိုင်ရာရှိရ for each loop အခေါ်အဝေါ်လေးကြောပြောင်းသွားမယ်နော် for in loop လို့ပါတယ်ဒီလိုမျိုးပြောင်းသွားနော်ဟုတ်ပြီအဲ့ဆိုတော့ for each loop အကြောင်းသွားမယ် for loop အကြောင်းသွားမယ်နော် for loop အကြောင်းသွားမယ်ဆိုတော့ for loop ရေးမယ်ဆိုရင်သူ့မှာ for ဆိုတဲ့ keyword လာမယ်အနာခေါက်ချလိုက်နော်သူကလက်သေးခွင့်တစ်စုံထားလိုက်နော်ဒါပြီးတော့အနောက်ကသူကဒီမှာတုံးဝင်ပေါ့အရင်လိုပဲနော်အနာခေါက်ချဒါအရင်လိုပဲဟုတ်ဒါပေမဲ့သူ့မှာဘာလဲဆိုတော့သူ့ရဲ့ဒီလက်သေးခွင့်ထဲမှာအရင်လိုမျိုး condition တစ်ခုတည်းမရှိတော့ condition တစ်ခုတည်းနဲ့အလုပ်လုပ်လို့မရတော့ဘူးသူထဲမှာ statement 3ခုပါတယ်သူရဲ့အထက်ဒီအထက်မှာကိုက statement 3ခုရှိရတယ်နော်statement 3ခုရှိရအဲ့ statement 3ခုမှတ်ထားအောင်နော်ပထမဆုံး statement ကကျတော့ဘာလုပ်တာလဲဆိုတော့ပထမဆုံး statement ကကျတော့တော့ကျတော့ဆရာတို့ initialize လုပ်တော့ ini tiali say နော်ဟိုအရှိတင်ကစားမှာ while လို့ပါလို့ဆိုရင် initialize လုပ်တာကိုအပေါ်မှာဒီ loop မပတ်ခင်မှာ initialize လုပ်တယ်မှတ်လားဒီမှာ initialize လုပ်တယ်နော်အခုဒီမှာကျအဲ့လိုမဟုတ်တော့သူရဲ့ဒီစာသားအထက်ထဲမှာပဲလာပြီးတော့ initialize လုပ်တယ်အဲ့ဒါပထမဆုံး statement နော် initialize လုပ်တဲ့ statement နော် statement statement နော်ဟုတ်ပြီနော်အဲ့နောက်တစ်ခုကကျတော့ number 2ကကျတော့ condition set နော် condition condition set condition condition statement နော်ဒီ while loop မှာဆိုဘာလို့လဲ condition set တာဒီတုံဝင်းထဲမှာလာပြီးလုပ်တယ် for loop မှာအဲ့လိုမဟုတ်ဘူးဒီအထဲထဲမှာဟုတ်ပဲလာလုပ်တယ်နော်အဲ့ number 2တစ်ချက်number 3 statement ကကြတော့ number 3 statement ကကြတော့ number 3 statement sorry 3ပါ3 statement ကကြတော့ဘာလုပ်တာလဲဆိုတော့ခုနကကောင့်တွေကိုနော်သူ UN တွေကောင့်တွေဘာလုပ်လဲပေါင်းတာတွေနှုတ်တာတွေနော်အဲ့ဘာလဲအတိုးအလျှော့တွေလုပ်တဲ့တန်ဖိုးတွေကိုတန်ဖိုးတွေလုပ်တဲ့ statement ကကြတော့ဘယ်မှာရေးတယ်ဆိုတော့ဒီတတိယမြောက် statement မှာရေးအဲ့ statement ဖြစ်တဲ့အတွက် statement တစ်ကြောင်းဆုံးနိုင်မှာဘာနဲ့ဆုံးမှာလဲဆိုတော့ semicolon နဲ့ဆုံးမှာပါလားအဲ့ semicolon နဲ့ဆုံးမှာနော်ဒီအထဲထဲမှာပဲ statement 3ခုရှိရနော်အဲ့ဆိုတော့ဒီမှာကြည့်အောင်ပထမဆုံးက initialize လုပ်မယ်ဆိုတော့ integer ဆိုတဲ့ data type လာမယ်အဲ့တော့ variable နဲ့တစ်ခုပေးမယ်နော်ဟိုမှာ a ပဲထားပါကိစ္စမရှိဘူးနော်ပုံမှန်ဆိုတော့ဟိုကျတော့လောလောကူဒီ i ဆိုတဲ့အသုံးစကားလုံးလေးကိုသုံးတယ်ဘာသုံးလို့ရတယ်တကယ်တော့နော် j ပဲသုံးလို့ k ပဲသုံးလို့အဆင်ပြေအောင်သုံးနော်ဟို number သုံးလည်းရတယ်နော်ဟိုကျတော့ဒီမှာဒီနားလေးကိုလေအမြင်ရှင်းနေတာနဲ့ဟိုကျတော့ developer တွေကတော့ဒီလို i လို့ပဲသုံးကြတာများတယ်နော်အဲ့တော့ I equal ပါလေပြီးတော့0ကနေစမှာမလား0ကဘာလဲဆိုတော့ကိုလိုချင်တဲ့အစမှတ်လေးနော်ဟိုကိုစချင်တဲ့နေရာဆိုဥပမာ9ကစလေးရတယ်နော်ဟို3ကစလေးရအဖေကဘယ်ကနေစတော့မှာလဲ3ကနေပဲစတော့မှာနော်9ကစရင်9ကနေစတော့မှာဒီ while loop နဲ့အတူတူပဲကို initialize လုပ်ထားတဲ့တန်ဖိုးကနေပဲသူကအဖေစထွက်လိမ့်မယ်နော်အဲ့ဒီအပေါ်မှာမူတည်ပြီးတော့သူအဖေအချင်းစထွက်လိမ့်မယ်အဖေကဟိုဒီ3ကိုနှစ်ပေါင်းပြီးထုတ်ထားရဲဆိုတော့9ထောင်ပါပေါ့9ကစတော့မှာပေါ့နော်အဲ့လိုမှမဟုတ်ဒီတန်ဖိုးကပဲစထုတ်ထားမှာဆိုရင်တော့အဖေကဒီကနေပဲစထုတ်မှာပေါ့နော်ဟုတ်ပြီအဲ့တော့နောက်တစ်ခုကကျတော့ဒါကဗာလဲဒါ initialize လုပ်တဲ့ statement ဖြစ်တဲ့အတွက်အနောက်မှာ semicolon ဆုံးနေပြီနော်အပြအနောက်မှာဆက်ရေးလိုက်ရတယ်ဒီလိုမျိုးအောက်ကိုတစ်ချောင်းဆင်းပြီးတော့ရေးလိုက်ရတယ်နော်အောက်တစ်ချောင်းဆင်းပြီးတော့ဆရာမရေးနေကြတော့မဟုတ်ဘူးအနောက်မှာပဲဆက်ပြီးရေးရနော်နောက်တစ်ခုက condition statement ကကြတော့ဗာလဲဆိုတော့အဲ့ဒီ i ဆိုတဲ့တန်ဖိုးလေးကနော်30ထပ်ငယ်လားနော်ငယ်တယ်ငယ်လားမငယ်လားဆိုတော့စစ်တာနော်ငယ်တယ်ဆိုရင်ဘာလို့မှလဲဆိုတော့အဲ့ဒီ i ကိုတစ်ပေါင်းပေါင်းသွားမယ်ဆိုပြီးတော့ရေးရနော်အဲ့ဒါမှဆရာတို့ဒီဘာလို့ရေးကြလဲဆိုတော့ပြန်ပြီးတော့အပေါ်စာကြောင်းတွေပြန်ပြီးတော့ပေါင်းထည့်လိုက်တယ်နော်ကိုက်ညီသွားပြီဆိုတော့ဘာဖြစ်ပါလဲဒီအတွင်းကအလုပ်ကိုလုပ်မယ်နော်ဒါ while loop နဲ့မတူတဲ့အချက်ပေါ့ဒါ syntax လေးကိုမှတ်ထားလိုက်ရုံပဲဘာလဲ for ဆိုတဲ့ keyword လေးသားမယ်နောက်မှလက်သက်ကွင်းတစ်စုံတာပါအဲ့လက်သက်ကွင်းထဲမှာပါရှိမယ် statement 3ခုရှိပြီနော်ကိုရေးတဲ့အခါကျရင်လည်းအဲ့လိုမျိုးပဲမှတ်ပြီးတော့ရှိနော် for ဆိုတဲ့ keyword လာမယ်လက်သက်ကွင်းလာမယ်အဲ့ထဲမှာ statement 3ခုရှိမယ်ပထမဆုံး statement ကဘာလို့မှလဲ initialize လုပ်မယ်ဆိုတော့ integer i equal
ဘာလို့မလဲ0ရင်စမှာမလားဆိုတော့0ကစမှာဆိုရင်0ပေါ့နော်နောက်တစ်ခါ i ကိုဘာလို့မလဲ i က30ထက်ငယ်လာငယ်ရဆိုရင် i ကို1ပေါင်းပေါင်းသွားနော်1ပေါင်းပေါင်းသွားမယ်အဲ့ဒီအခြေအနေကိုညီမှုရှိတာရှိရဆိုရင်အလုပ်လုပ်နော်အဲ့တိုင်းတော့အဲ့ဆိုတော့ output ထုတ်မယ်ဘာထုတ်မလဲ i ကို output ထုတ်လိုက်မယ်ဒီ i ကို output ထုတ်မယ်ဆိုတော့အပြင်ဘာထုတ်မှာလဲ0ကနေစပြီးထုတ်မှာ0 1 2 3 4 5 6 7 8 9 10အကယ်၍ဒီမှာဒါ3ထည့်ထားမယ်ဆိုအဖြစ်ပါထောက်မှာလဲ3 4 5 6 7 8 9 10ဆိုပြီးထောက်လိုက်နော်ဒီမှာ less than equal ဆိုပါထောက်မှာလဲ3 4 5 6 7 8 9အထိပဲထောက်မှာ8 9 10အထိထောက်မှာဒီ equal ဆိုတာ equal တာမပေါ့ဆိုဘယ်အထိထောက်မှာလဲအဖြစ်က9အထိပဲထောက်လိမ့်မယ်နော်အဲ့ဒါဆိုဒီမှာတစ်ချက်ကြည့်အောင် run ကြည့်အောင်ဒီမှာခွန်ရှစ်ကို30ပေါ့နော်အော်ဒါ runner ကဟိုအရှိ program တော့ထိပေါ့နော်အခုဒီကောင်ကဒီဟာဒီအောက်ထိမှရောက်ဒါအရှိ program တော့ run လို့ဖြစ်တယ်နော်ဒီမှာဆိုရင်3 4 5 6 9 10ဟုတ်ပြီနော်ဒီမှာအဲ့ရမှာဒီမှာဘေးရိုက်လေးပြကြရဆိုဘာလို့မလဲဒီ ln ဆိုတဲ့ line ကိုဖြုတ်ချလိုက်ဖြုတ်ပြီးတော့ဒီကောင်ရဲ့ဘေးနားမှာလာပြီးတော့ plus ခံပြီးတော့ double code နဲ့ plus t ဆိုပြီးတော့ရှိနော်ဒါဆိုရင်မှာ3 4 5 6 7 8 9အရင်တော့ဒီဆိုဂျာဒီအကြောင်းကြီးတွေမပေါ့အခုကဘာတွေထပြင်ကြရမသိနော်3 4 5 6 7 8 9 10ဆိုပြီးပေါ်ရပြီနော်ဘာလို့ဒါပေါက်တာလဲ for loop ကိုအသုံးချပြီးတော့လူဝင်ပတ်လိုက်တာနော်အခုကဒါ for array တွေဘာမှမသိအောင်သိဘူးဖြစ်တဲ့အတွက် array တင်ပြီးတော့မှ array နဲ့ပေါင်းဆက်ပြီးတစ်ခါထပ်ရေးပြမယ်နော်အခု array မသိအောင်သိဘူးဆိုတော့အဲ့တော့ဒါကဘာလဲဆိုတော့for loop နော်for loop အဲ့ဒါဒီ for loop လို့ပဲနောက်တစ်ခါfor each loop ရှိနော် for each loop ရှိမယ်နောက်တစ်ခါဘာရှိအောင်မလဲဆိုတော့ခုန for i လို့လား for i လို့လားမသိနော်အဲ့ဒါလေးရှိတယ်နော်အဲ့တော့ဒီမှာဆိုရင်ဒီ loop လေးကိုအကောင်းနားလည်လိမ့်မယ်ထင်တယ်အခုတော့ဆို array ကမတင်ရသေးဘူးဆိုတော့array အကြောင်းနော် array အကြောင်းကိုတိတက်သင်ခန်းစာတစ်ခန်းလုပ်လိုက်ပြီနော်လုပ်ပြီးတော့မှဒီ for loop အကြောင်းပြန်ပြီးတော့စကြမယ်နော်အဲ့တော့သင်ခန်းစာတစ်ခုရောထွေးသွားရင်စာမှတ်လာအဆင်မပြေဖြစ်မှာဆိုတဲ့အတွက်နော်အဲ့ဆိုဒီသင်ခန်းစာတက်တော့ပါပဲနော်ဗီဒီယိုကတော့လည်းတိုးသွား